နိုးတွေ private area ဟိုင်ဂျင်ကောင်းချင်လို့ဆိုပြီးတော့မိမကိုတန်တင်စေးတွေတုံးလာမှာအချိန်နဲ့ပူဆိုးသွားပြီးတော့အနမ်းတက်တွေပူဆိုးလာမျိုးကြုံဘူးလားအဲ့လိုကြုံဘူးရဲဆိုလို့ရှိရင်အဲ့ဒါဘာလို့ဖြစ်တာလဲပြီးတော့အဲ့လိုမျိုးမကြုံရအောင်ဘယ်လို product တွေရေးတုံးရမလဲဆိုတော့တို့ဒီ video ကနေပြီးတော့ sharing လုပ်ပေးပါမယ်မိမကိုတန်တင်စေးတွေတုံးကမှာပို့ပြီးတော့ဆိုသွားတဲ့အကြောင်းရင်းကဘာလဲဆိုတော့ natural feminine wash တွေကဆက်ပြပြင်းပြင်းနေပါတယ်ပြီးတော့ရနက်ပြင်းပြင်းနေပါတယ်အဲ့လိုပါတဲ့အခါကျတော့တို့မိမကိုပတ်ဝန်းကျင်က pH balance ကိုထိန်းထားပေးရဲ့ good bacteria လေးကိုပါတပ်လိုက်တာဆက်ပြဆိုတာကောင်းတဲ့ bacteria မကောင်းတဲ့ bacteria ရွေးနိုင်ဆိုတာမရှိဘူးလေအဲ့လိုမျိုးဆိုတော့ကောင်းတဲ့ bacteria တွေကိုပါတပ်လိုက်တော့ pH balance ပြတ်ပြီးတော့မကောင်းတဲ့ bacteria ဝင်လာတယ်ပိုးတွေဝင်လာပြီးတော့အနက်တွေပိုဆိုးတယ်တချို့တွေမှာဆိုလို့ရှိရင်ရာရက်တာတော့အပြူစင်းတာတော့ပါဖြစ်တယ်အဲ့လိုမျိုးဆိုတော့ feminine wash မှာလည်းသုံးမယ်ဆိုလို့ရှိရင်တို့တွေခုနကပြောတဲ့ဆက်ပြတွေမပါတာပြီးတော့ရနက်ကိုတတ်နိုင်ဆုံးနေတဲ့ product တွေကိုရွေးပြီးတော့သုံးဖို့လိုတယ်ဒါနံပါတ်1ချက်နံပါတ်2အနေနဲ့ကတော့ feminine product တွေကမဖြစ်မနေလိုလားပေါ့မဖြစ်မနေလိုလားဆိုလို့ရှိရင်တော့မလိုဘူးလို့ပြောချင်တယ်ရေနဲ့တေချာဆေးပြီးတော့တေချာလေးတ िश ူနဲ့တုပ်တယ်ရပြီပေါ့ဒါပေမဲ့နိုးအနေနဲ့ဆိုလို့ရှိရင်တော့အခုလိုမျိုးရာသီဥတုမှာအရင်ချွေးထွက်တဲ့ရက်တွေပြီးတော့ gym စောတဲ့ရက်တွေပြီးတော့ရာသီလာရဲ့ရက်တွေမှာဆိုလို့ရှိရင်တော့ feminine wash လေးတုံးတာနိုးတော့ပို့ပြီးတော့ confidence ရှိရယ်ပို့ပြီးတော့ fresh ဖြစ်တယ်လို့ခံစားရတယ်အဲ့ဒါကြောင့်နိုးကတော့တုံးဖြစ်တဲ့အဲ့လိုရက်တွေမှာနိုးခုတလုံးတုံးပြနေရတော့ဒီ fan fresh ဆိုတဲ့ product တွေသူကအခုပြထားတဲ့လိုမျိုးသုံးလို့ရှိရယ်။ no အကြိုက်ဆုံးကတော့ဒီ 0% sensitive wash ဆိုတဲ့ဟာလေး no အကြိုက်ဆုံး 0% sensitive wash အကြောင်းအရင်ဆုံးပြောပြမယ်။ no တို့တုံးကြည့်တဲ့အခါမှာတခြားနှမျိုးနဲ့ရှင်လို့ရှိရင်အနံ့ပါလည်းပုံနေတယ်ပြီးတော့ပို့ပြီးတော့နုနုညံ့ညံ့လေးဖြစ်တယ်လို့ခံစားရတယ်။အဲ့တော့ sensitive အရင်ဖြစ်တဲ့လူတွေပြီးသွားလို့ရှိရင်နေ့စဉ်ပုံမှန်သုံးချင်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒီ0% sensitive wash လေးကအဆင်ပြေဆုံးဖြစ်မယ်လို့တော့ထင်တယ်။နောက်တစ်မျိုးကတော့ jelly လေးသူ့ကိုကြတော့ instruction မှာလည်း period time မှာသုံးပါလို့ပြောထားတဲ့အကြောင်းကို no period time မှာသုံးကြည့်ရဲတည်ရမလားရာသီလာတဲ့အချိန်မှာလေအရင်ကြီးစီစီဖြစ်နေတဲ့ခံစားချက်ကြီးပျောက်သွားပြီးတော့ fresh ဖြစ်လာတယ်လို့ခံစားရတယ်တော်တော်လေးအဆင်ပြေတယ် no period time ရောက်တိုင်းသူ့သုံးပြမယ်ထင်တယ်နောက်ဆုံးတစ်မျိုးကတော့ soothing wash လေးသူကဘူးရရချစ်စရာလေးဒါပေမဲ့ no ရဲ့ personal favorite တော့မဟုတ်ဘူးလို့ပြောရမယ်သူက cranberry နဲ့ probiotic extract တွေပါဝင်ပြီးတော့အရေးပြားရာရက်နေတဲ့အချိန်တွေမှာသုံးဖို့အဆင်ပြေ။နိုးတစ်ခါသုံးကြည့်ရတော့အဆင်ပြေရ။ဒါပေမဲ့သူကအနံ့ကတခြားနှစ်ခုတည်းပိုပြီးတော့ပြင်းတယ်လို့ခံစားရတယ်။အနံ့လေးနည်းနည်းပိုပါတယ်ပေါ့။အဲ့လိုဆိုတော့နိုးရဲ့ personal favorite တော့ဟုတ်မနေဘူး။ဒါပေမဲ့သူ့ကိုအရေးပြားအထက်မတင်လို့ရာရက်လာတဲ့အခါမျိုးတွေမှာဆိုလို့ရှိရင်တော့နိုးသုံးပြလိုက်မယ်။ပြီးတော့သူ့ရဲ့အသုံးပြုပုံကိုလည်းပြောပြအောင်မယ်။သူ့ရဲ့အသုံးပြုပုံက instruction မှာဟိုတွေကကြက်သီးနွေးရည်နဲ့သုံးပါလို့ပြောထားတဲ့အကြောင်းကိုကပိုက်ကောင်းအရေးမဟုတ်ဘဲနဲ့ရေတန်းကိုကြက်သီးနဲ့အပူချိန်လေးဖြစ်အောင်လို့တေချာလုံးပြီးတော့သုံးတယ်ပြီးပါလို့ရှိရင်သူ့ရဲ့အမောက်ကလေအရန်အများကြီးသုံးအောင်နော်နိုးအခုပြထားတဲ့လိုမျိုးပမာဏအလောက်ပဲသုံးဖို့လိုတယ်ပြီးသားလို့ရှိရင်အရန်ပွတ်တာမျိုးမလုပ်ရဘူးညင်ညင်တတာလေးပဲမြုပ်ထအောင်လုပ်ပြီးညင်ညင်တတာလေးပဲအပေါ်ရန်လေးပဲစေးမယ်ပြီးသားလို့ရှိရင်ရေနဲ့တေချာစေးပြီးသွားရင်တေချာလေး၆တွေ့အောင်လို့တီရှူးနဲ့ပြန်သုံးပေးဖို့လိုတယ်နော်ပြီးတော့နိုးခု recommend ပေးသွားတဲ့ဒီ fan fresh product လေးကိုဝယ်ယူသုံးဆွဲမယ်ဆိုလို့ရှိရင်အထူးသတိထားမှာပါလဲဆိုတော့အထူးပါပါနိုးခုပြတဲ့လိုမျိုး Nutri-Life hologram ပါတဲ့ product ဖြစ်တော့မှစိတ်ချလက်ချဝယ်ယူသုံးဆွဲရမယ်နော်နိုးကဘာလို့ဒီ product တွေကိုရေရဲသုံးရဲလဲဆိုတော့ပထမဆုံးအနေနဲ့ UK နိုင်ငံအစစ်မြင့်ကြီးပြည်နေရတယ်စံနှုန်းအနေနဲ့ထုတ်လုပ်ထားတာပြီးတော့ 94% သဘာဝ DC ပြီးတော့ဆက်ပြာမပါဘူးပြီးသွားလို့ရှိရင်အရေးပြားဆရာဝန်တွေတာခွန်မိပြဆရာဝန်တွေကအစားထောက်ခံထားတဲ့ product ဖြစ်တယ်ပေါ့ပြီးတော့ no ကိုယ်တိုင်သုံးကြည့်ရလဲ okay ရဲ့အတွက်ကြောင့်မို့ဒီ product ကိုပြန်ပြီးတော့ recommend ပေးချင်တာဖြစ်ပါတယ်ပြီးတော့တခုမှကျွန်တော်ကြောက်ဗာလဲဆိုတော့ skin care တော့မှာပဲဘယ်တော့ကောင်းကောင်းမတည့်ရလို့ရှိတယ်အဲ့တော့ no private area အရန်ညံ့တဲ့နေရာဖြစ်တဲ့အတွက်ကြောင့်မို့ကိုကအရန် sensitive ဖြစ်ပြီးတော့သုံးကြည့်လို့မတည့်ဘူးဆိုလို့ရှိရင်တော့ရလိုက်ဖို့ပြောချင်ပါတယ်အဲ့လိုမျိုး hypersensitive ဖြစ်တယ်ဆိုတဲ့လူဆိုလို့ရှိရင်တော့ကိုကရေတန်းနေပဲတေချာလေးစီးပြီးအပြင်ကိုပေါ့နော်စီးပြီးပြောလို့ရှိရင်တေချာလေးအရှိမပြောခဲ့တယ်လို့ tissue နဲ့တေချာလေးတုပ်ပြီးတော့ပဲမိမကိုတန်ရှင်းရေးကိုထိန်းသိမ်းမှာလို့ပြောချင်ပါတယ်ကဲဒါဆိုလို့ရှိရင်နိုးဒီနေ့မှာမိမကူတန်ရှင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးကို sharing လုပ်ပေးနေလို့သုံးနေတဲ့ product လေးကိုပြောပြရတာဖြစ်ပါတယ်အဲ့တော့ဒီနေ့ vlog လေးကနေပြီးတော့ knowledge လေးနဲ့အများရသွားတယ်ဆိုရင်ပဲကျေးဇူးပါတယ်ရှင်တို့နဲ့နောက် vlog မှာပြန်တွေ့ပါမယ်တတာ